စိတ်ကူးရအိမ်လေးလိုချင်တာကားတယ်လီမောင်းချင်တာတင်းလုံကိုအရှိန်မြင့်ချင်တာတင်းလုံငန်းကိုတိုးချဲ့ချင်တာဒါမှမဟုတ်ရင်းနှီးမြှုပ်နှံမှုဝေအများကြီးလိုနေတာအတိုးနှုံးနေပူပူရဖို့အငွေကိုသုံးစားထိတိုးသွားချင်တာငွေကိုစီမံဖို့အကောင်းဆုံးနည်းလမ်းကိုလိုချင်တာအလွယ်တကူချင်းငွေရှောက်ချင်တာချင်းငွေရှောက်ပြီးအလွယ်တကူငွေသွင်းချင်တာတိုးတက်အောင်မြင်ဖို့အပြည့်နဲ့ဝန်ဆောင်မှုများကိုယူဆောင်လာမယ် For you to be happy Joma Bank The Responsible Bank